လီကြီးငါးလီပြန်စဖို့ရက်တပတ်အလိုမှာကျွန်တော်ညီကိုတွေဘာတွေရင်ခုန်နေကြပြီလဲအားလုံးပဲမင်္ဂလာပါအခုဗီဒီယိုလေးမှာကတော့လီကြီးငါးလီဖြစ်တဲ့ပရီးမီးယားလီဘွန်ဒက်လီဂါအီတလီစီးရီးပြည်သစ်လီဂိုစပိန်လာလီဂါစတဲ့ဒီပွဲစဉ်တွေပြန်စဖို့ကျွန်တော်နှစ်ပတ်လောက်ပဲလိုတော့တယ်ပေါ့နော်အဲ့ဒီအချိန်ကိုကျွန်တော်ညီကိုတွေဘာတွေရင်ခုန်နေကြသလဲဆိုတာဒီဗီဒီယိုလေးမှာဆွေးနွေးပြောကြားပေးတော့မှာပဲဖြစ်ပါတယ်ဆိုတော့အဲ့ဒီအကြောင်းလေးကိုမပြောခင်ကျွန်တော်ကိုယ်တိုင်ဘောလုံးပွဲခံမှန်းချက်တွေကိုရွေးချယ်တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ Tele Free Channel လေးကို join နေတဲ့ညီကိုတွေကျွန်တော်ရဲ့အကောက်ကဲဟောထဲမှာဝင်ရောက်ကြည့်ရှုလို့ရပါတယ်ကျွန်တော် subscriber 14000လောက်ရှိတယ်ပေါ့နော်ဆိုတော့ join နေတဲ့ညီကိုတွေကတော့အကနေတစ်စေကျွန်တော်ရဲ့ Tele Free Channel လေးတို့လာရောက် join ပြီးတော့ကျွန်တော်ရဲ့ဘောလုံးပွဲခံမှန်းချက်တွေကိုကျွန်တော်ကြည့်ရှုလို့ရပါတယ်ဒီငါးလီလို့ဘာလို့သတ်မှတ်ပြီးတော့ခေါ်လဲဆိုတော့ကျွန်တော်ဘလို့ခေါ်မလဲပြိသက်ကျွန်တော်ဘောလုံးဝါသနာရှင်တွေတော်တော်များများကျွန်တော်စိတ်ဝင်စားမှုအများဆုံးလီငါးလီဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့လီကြီးငါးလီလို့သတ်မှတ်ခေါ်ယူခြင်းဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်ကတော့လာမယ့်ယာဒီကိုကျွန်တော်အနေနဲ့အမြန်ဆုံးအောင်စသည်ခြင်းနဲ့ပေါ့နော်ဘာလို့လဲဆိုတော့တော်တော်လေးကိုမှကြည်ကောင်းမဲ့ကျွန်တော်ယာဒီတိပွဲစဉ်တွေဖြစ်လိမ့်မယ်လို့ကျွန်တော်အနေနဲ့ကတော့ယူဆတဲ့ဒီနေ့နွေရာသီအပြောင်းရွှေ့ဈေးကွက်ဒီမှာဆိုလို့ရှိရင်လည်းကျွန်တော်အသင်းတိုင်းလူကကစားသမားအင်အားတွေဖြစ်တဲ့အသင်းရဲ့လိုအပ်ချက်တွေကိုပြင်ဆင်နေတာဖြစ်တဲ့အတွက်တော်တော်လေးကမှကျွန်တော်လာမယ့်ယာတီကကြည့်ကောင်းမဲ့ယာတီလို့ကျွန်တော်အနေနဲ့တော့ထင်တယ်ပေါ့နော်ပြီးတော့ဘောလုံးဝါသနာရှင်တွေတော်တော်များများကလည်းဒီလီငါးလီကိုအမြန်ဆုံးကျွန်တော်ပြန်ပြီးတော့ကစားစေခြင်းပြီးပေါ့နော်ဘာလို့လဲဆိုတော့ဘောလုံးဝါသနာပါတဲ့လူအထဲထဲမှာကျွန်တော်တို့လူနှစ်မျိုးရှိရဲပေါ့နော်ဘာလဲဆိုတော့ကျွန်တော်ဘောလုံးကိုကျွန်တော်ဘောလုံးပွဲတွေကိုကြည့်ရဲကျန်တဲ့ကိစ္စတွေဘာမှမလုပ်ဘူးပေါ့နော်ကျန်တဲ့ကိစ္စတွေဆိုတာကကျွန်တော်လောင်းတာကိုပြောတာပေါ့နော်ဘောလုံးအဲ့ဒီလူတစ်ယောက်ကကျွန်တော်ဘောလုံးပွဲကိုပဲသူ့အနေနဲ့ကျွန်တော်စိတ်ဝင်စားတယ်ပေါ့နော်ကျန်တဲ့ကိစ္စတွေဘာမှမလုပ်ဘူးကျန်တဲ့လူတစ်ယောက်ကတော့ဘောလုံးပွဲလည်းစိတ်ဝင်စားတယ်ကျွန်တော်ကျန်တဲ့ကိစ္စတွေလည်းကျွန်တော်တို့လုတ်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ဘောလုံးဝန္ဒနာပါတဲ့သူတဲမှာလူနှမျိုးရှိတယ်ပေါ့နော်အဲ့ဒီကျွန်တော်တို့ဘောလုံးပွဲတွေကိုလောင်းတဲ့သူအထဲမှာလည်းကျွန်တော်တို့လူနှမျိုးရှိတယ်ပေါ့နော်ဘာလဲဆိုတော့ကျွန်တော်တို့စီးပွားဖြစ်လောင်းတာနဲ့ကျွန်တော်အပျော်တန်းလောင်းတာပေါ့နော်တချို့လူတွေကြတော့လဲကျွန်တော်တို့မျက်မြင်ကိုယ်တွေလည်းရှိတယ်ပေါ့နော်ဆိုတော့ဘောလုံးပွဲကိုကျွန်တော်စီးပွားဖြစ်လောင်းတဲ့သူတွေလည်းရှိတယ်ပေါ့နော်ကျွန်တော်အတင်းတသိန်းကိုတခြားအချက်လက်တွေကိုစူးစောင်းပြီးတော့ဒီပွဲတစ်ပွဲကိုကျွန်တော်တို့ကြေးပြင်းနဲ့လောင်းတာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီလူတွေကတော့ကျွန်တော်တို့ဘယ်လိုလဲဆိုတော့ကျွန်တော်ပွဲစဉ်တိုင်းလူကိုကျွန်တော်မလောင်းချဘူးပေါ့နော်သူတို့အနေနဲ့တေးကြပြီးဆိုတဲ့ပွဲစဉ်ကိုပဲလောင်းကြတာဖြစ်တယ်ပေါ့နော်ဆိုတော့ကျန်တဲ့ကျွန်တော်တို့အပျော်တန်းလောင်းတဲ့သူကြတော့လေဘောလုံးပွဲကိုဘယ်လိုခေါ်မလဲအတင်းတော်တော်များများကိုလောင်းနေကျွန်တော်ကျန်တဲ့ပွဲစဉ်တွေကျွန်တော် online ပွဲစဉ်တွေကိုလည်းဒီလိုပွဲစဉ်တွေကိုလည်းကျန်တဲ့လူတွေကြတော့လောင်းနေပေါ့နော်ဒါကတော့ကျွန်တော်တို့ဘောလုံးပွဲလောင်းတဲ့သူတွေမှာကျွန်တော်အပျော်တန်းလောင်းတဲ့သူနဲ့ကျွန်တော်စီးပွားဖြစ်လောင်းတဲ့သူဆိုပြီးတော့နှမျိုးရှိတယ်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်ကလည်းဒီယာတီတိပွဲစဉ်တွေကိုအမြန်ဆုံးလာသိချင်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဘယ်လိုခေါ်မလဲဒီပွဲစဉ်တွေကိုဘောလုံးပွဲခံမှန်းချက်လောက်ကတော့တော်တော်လေးကိုမှသဘောကျတယ်ပေါ့နော်ဒီလိုပွဲစဉ်တွေကိုလောက်ကြတဲ့ပုံစံကကျွန်တော်တို့ဘယ်လိုခေါ်လဲဘာနဲ့မှကျွန်တော်အစားထိုးလို့မရဘူးပဲကျွန်တော်တို့ကြံတဲ့ကျွန်တော်တို့လာလီဂါပွဲတွေကိုခံမှန်းချက်တင်တာနဲ့ဒီလိုပွဲတွေကိုခံမှန်းချက်တင်တာကနည်းနည်းလေးကွဲပြားသွားတယ်ပေါ့နော်ဒါကြောင့်မလို့ကြံတဲ့ကျွန်တော်ညီကိုတွေရဲ့ရင်းထဲမှာမကြခင်ကျွန်တော်တို့ကစားလာတော့မယ်ကျွန်တော်တို့ဒီလီကြီးငါးလီနဲ့ပတ်သက်ပြီးတော့ဘာတွေမျှော်လင့်ထားကြလဲဒီလိုကွန်မန့်လေးမှာဝင်ရောက်ဆွေးနွေးပေးကြလို့ရပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့ညီကိုတယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြောင်းပြောကြရင်းနဲ့ပဲဗီဒီယိုလေးကိုဒီမှာတင်ရမ်းကြပါတယ်